AYA ဘေးအကောင့်ရှိရုံနဲ့မြန်မာနိုင်ငံမှာနေပြီး Facebook တိုင်း YouTube မှာ TikTok မှာငွေရှာခြင်းရင်ကိုအားကြီးကိုဆက်သွယ်လိုက်နော်သဘောလဲကောင်းတယ်လို့ရုပ်လဲချောတယ်ရဲလိုက်ရင်လဲပါကြိုင်လေးနဲ့အခုလိုမျိုးမြန်မာစကားပြောတဲ့ဗီဒီယိုတွေကိုထုတ်လို့ရနေပြီဆိုတော့တည်ပြီးပြီလားဗျမတည်သေးလို့ရှိရင်တော့ဒီဗီဒီယိုလေးကိုအဆုံးထိလိုက်ကြည့်လိုက်ပါဗျမြန်မာစကားပြော AI ဗီဒီယိုတွေထုတ်ဖို့အတွက်ဆိုလို့ရှိရင်မိတ်ဆွေတို့ဖုန်းထဲမှာရှိရမယ့် app နှစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့ပထမဆုံးတော့ AYA ဘေးပါဗျAYA ဘေးကဘာကြောင့်လိုရလဲဆိုတော့ဒီကနေပြီးတော့ကျွန်တော်တို့က visa card ရှောက်ရမှာပေါ့နော်ဒါကတော့ visa card မရှိသေးတဲ့လူတွေအတွက်အဲ့တော့ visa card ဘယ်လို AYA ဘေးကနေ visa card ဘယ်လိုရှောက်ရမလဲဆိုတာကတော့ကျွန်တော်ဗီဒီယိုတင်ပေးပြီးသားဖြစ်တယ် YouTube မှာဆိုလို့ရှိရင်တော့ကျွန်တော်အပေါ်မှာစာလေးထိုးပေးထားမယ်အဲ့ဒီအတိုင်းသွားကြည့်ပြီးတော့ visa card ရှောက်ပေါ့နော်ကမ်မာအက်ကနေပြီးကျွန်တော်ထုတ်အောင်ပါဒါပေမဲ့ကျွန်တော်ဒီထဲမှာတော့ကျွန်တော်ဒီကမ်မာအက်တွေကကျွန်တော် Pro account ဝယ်ပြီးတော့ကျွန်တော်မိတ်ပြီးတော့unsubscribe မလုပ်လိုက်မိလိုက်လို့ပေါ့နော်အဲ့တော့အဲ့ဒီကနေကျွန်တော်ဝင်မပြတော့ဘူးဒီ Chrome တွေကနေပဲကျွန်တော်ဝင်ပြမယ်သူကဒီကမ်မာရဲ့ဒီ Pro account ကိုကျွန်တော် subscribe လုပ်လိုက်ပြီဆိုလို့ရှိရင်သူက device တစ်ခုကိုaccount တစ်ခုပဲရမှာပေါ့နော်အဲ့တော့ account တစ်ခုပဲရတဲ့အချိန်မှာကျွန်တော်တို့ကဗီဒီယိုထုတ်လို့ရှိရင်ဗီဒီယို3ပုတ်ပဲရမှာသူက3ပုတ်ကတစ်လလုံးကမှ3ပုတ်ပဲဗီဒီယို3လိုမျိုးပုံစံမျိုးကျွန်တော်တို့ဝင်ထားလိုက်လို့ရှိလို့ရှိရင်ကျွန်တော်တို့တနည်းကို3ပုတ်ထုတ်ခွင့်ပေးတာမဟုတ်ဘူးကမ်မာ AI ကတော့3ပုတ်ပဲထုတ်လို့ရတယ်ဒါပေမဲ့ဘာကွာလဲဆိုတော့ဗီဒီယို3မှာက prompt တော်တော်ရေးတတ်မှအဆင်ပြေမှာကမ်မာ AI မှာကျတော့ prompt ကအဲ့လောက်ထိမလိုဘူးဒီဗီဒီယိုကနည်းလေးတော့ရှည်မယ်เนาะအခုမှစလုပ်မဲ့လူတွေအတွက်ဒါတည်တည်ချာချာလေးဗီဒီယိုထုတ်လို့ရတဲ့နည်းကိုဒါပြောပြပေးသွားမှာဖြစ်တဲ့အတွက်တေချာလေးလိုက်ကြည့်ပေးပေါ့เนาะဗီဒီယို3လောက်တော့မခက်ဘူးကမ်မာ AI ကလွယ်တယ်ဒါပေမဲ့ဒီချိတ်ရမယ့်အဆင့်တွေလွယ်တယ်ပြီးရင် prompt ရေးတဲ့ဟာကအစားကျွန်တော်ပြောပြပေးပါမယ်အဲ့ prompt ကလည်း prompt လေးအင်္ဂလိပ်လို3ချောင်းလောက်ပဲလိုတယ်ကျန်တဲ့ဟာကဒိုင်ယာလောက်ကိုမြန်မာလိုပြောပြီးကိုကြိုက်တယ်လို့ရွေးပေးလိုက်ရုံနဲ့ဒီဗီဒီယိုက quality ကကွာသွားမှာပေါ့နော်အဲ့တော့ကျွန်တော်တို့အရင်ဆုံးဒီကမ်မာ AI ကိုအရင်ဝင်မယ်ပေါ့နော်ကမ်မာ app ကိုကျွန်တော်တို့အရင်ဝင်လိုက်မယ်ဝင်မအချိန်ကျသူကဒီမှာ login ဆိုပြီးပေါ်တယ်အဲ့တော့ကျွန်တော်တို့ကဒီ sign in နဲ့သွားပါတော့ကျွန်တော်ကတော့အခုဝင်ပြီးသား Gmail တစ်ခုနဲ့ကျွန်တော်တခါတည်းချိတ်ပြပေးမှာဖြစ်တဲ့အတွက်ကျွန်တော် login နဲ့သွားလိုက်မယ်ပေါ့နော်login မရသေးတဲ့လူကဒီ sign in နဲ့သွားအဲ့တော့ login ကိုသွားလိုက်နောက်ပဲချိန်ဒီမှာသူက continue with Google ဆိုတာရှိတယ် sign in နဲ့သွားလိုက်အဲ့တိုင်းပဲเนาะအလွယ်လေးပဲအဲ့တော့ continue with Google ကိုနှိပ်လိုက်နှိပ်ပြအချိန်ကျရင်ကျွန်တော်တို့ဝင်ထားတဲ့ဒီကျွန်တော်တို့ဒီဥစ္စာဝင်မဲ့ mail တစ်ခုကိုရွေးပေးလိုက်ပေါ့နော်Gmail တစ်ခုကိုရွေးပေးလိုက်ကျွန်တော်တို့ Gmail တစ်ခုရွေးပေးလိုက်တယ်ပြီးရင် continue နှိပ်လိုက်ဒီမှာအဲ့ထဲကိုရောက်ပါပြီရောက်တဲ့အချိန်မှာကျွန်တော်တို့ဒါ Pro account မဖြစ်သေးဘူးပေါ့နော်ဥပမာကျွန်တော်ပြမယ်ဒါလေးကိုဖြတ်လိုက်ကောင်းပါနော်ဒီမှာဒီလိုပေါ်လာချိန်ကကမ်မာ AI ဆိုတဲ့နေရာကိုသွားလိုက်ကင်မရာ AI နေဆိုတဲ့နေရာကိုတွားလို့ရှိရင်ဒီမှာဘာပေါ်လဲဆိုတော့ဒီမှာ create a video clip ဆိုတာရှိတယ်အဲ့လာကအခုဒီမှာ pro account ဖြစ်နေ pro account ဖြစ်မှသူထုတ်လို့ရမှာပေါ့နော်အဲ့တော့ကျွန်တော်တို့ကအရင်ဆုံး pro account လုပ်ရမယ်အဲ့လာကပတ်စံမကုန်ဘူးတစ်လားသာ free သုံးလို့ရမယ်ဟာကျွန်တော်တို့ visa card ရှိရင်လုပ်လို့ရပြီအဲ့တော့ကျွန်တော်တို့ဒီမှာအပေါ်ဆုံးမှာ try pro for 30 days ဆိုတာဟာလေးရှိတယ်အဲ့ဒါလေးကိုကျွန်တော်တစ်ချက်နှိပ်ပေးလိုက်နှိပ်ပြလို့ရှိရင်ဒီမှာ try now for ဒီမှာပေါ့နော်0 bat ဆိုတာရှိတယ်အဲ့တော့0 bat ဆိုတာဟာလေးကိုချက်နေနှိပ်ပြလို့ရှိရင်ကျွန်တော်တို့ကဒီမှာသူအပေါ် high ပြနေပြီပြပေါ်ရရှင်ကျွန်တော်တို့ဒီမှာ30 day free ဆိုပြီးပြနေပြီပေါ့နော်အဲ့ဒါကျွန်တော်တို့ကဘယ်အထိလဲဆိုတော့ September 9 ရက်နေ့ထိကျွန်တော်တို့သုံးလို့ရမယ်တစ်လစာ free ရမယ်အဲ့တော့ပြီးသွားလို့ရှိရင် next ဆိုဟာကိုနှိပ်လိုက်နှိပ်ပြလို့ရှိရင်ကျွန်တော်တို့ကဘာနဲ့ပေးချိမှလဲဆိုတော့ကျွန်တော်တို့ visa card ပေါ့နော် visa card ဆိုတာကိုရွေးပေးလိုက်ရွေးပွားရင်ဒီမှာက visa card number တွေဒီမှာပြီးလို့ရှိရင်ဒီမှာ expire date တွေပြီးရင် security code တွေဖြည့်ပေးလိုက်ဒီမှာ country ကတော့ကျွန်တော် VPN ချိတ်ထားလို့ Thailand VPN ပြနေတယ်အဲ့တော့ကိုကမြန်မာမှာနေမယ်ဆိုလို့ရှိရင်မြန်မာကိုရွေးပေးလိုက် okay မြန်မာကိုရွေးပေးလိုက်ပြီးတော့ရှင်ဒီမှာ card number တွေ expire date တွေ security code တွေပေါ့နော်ဒါတွေကိုဖြည့်ပေးလိုက်ကျွန်တော်တို့လိုအပ်တဲ့ချက်လက်တွေဖြည့်ပြီးသွားချိန်ကျရင် get your free trade ဆိုတာကိုနှိပ်လိုက်အဲ့တော့ဒီကောင်းကိုကျွန်တော်တို့ဒီစေ့မှာလားသူကလောက်ထားလို့ရှိရင် no တန့်အောင်ပဲလောက်လိုက်မစေ့နဲ့ပေါ့နော်အဲ့ကြရင်ရွေးပေးလိုက် okay အဲ့ဆိုရင်ကျွန်တော်တို့ဒီမှာ Canva Pro ဆိုတဲ့ဟာကိုကျွန်တော်တို့ရရှိလာပြီဖြစ်တယ်ပေါ့နော်အဲ့ကနေစပြီးတော့ကျွန်တော်တို့ဒါဗီဒီယိုတွေစထုတ်လို့ရပြီဖြစ်တယ်အဲ့တော့ကျွန်တော်တို့ဒါလေးမှဘယ်မှာရွေးရမလဲဆိုတော့ကျွန်တော်တို့ personal project ဆိုတဲ့ဟာလေးကိုရွေးပေးလိုက်ဒါကိုကြိုက်တဲ့ဟာကိုရွေးပေါ့နော်ကျွန်တော်တို့ personal project ကိုရွေးပေးလိုက်တယ်ပြီးရင် custom ကိုနှိပ်ပြီးရင်နောက်တစ်ခုကဒါကြီးကရတယ် landing to design ကိုအဆင်ပြေတဲ့ဟာကိုရွေးပေးလိုက်ပေါ့နော်ပြီးသွားလို့ရှိရင်ဒီမှာပြီးသွားပြီအဲ့တော့ဒါကိုမြောက်ပလိုက်ဒီဟာလေးကိုဖြုတ်ပလိုက်
ထုတ်ပြတဲ့အချိန်ကျရင်ကျွန်တော်တို့ဒါ Canva Pro account တစ်ခုရပါပြီပေါ့နော်ရတဲ့အချိန်ကျရင်ကျွန်တော်တို့ဗီဒီယိုထုတ်ဖို့အတွက်ဒီမှာအရေးကြီးဆုံးညာလာပြီအဲ့တော့ဗီဒီယိုထုတ်ဖို့အတွက်ကျွန်တော်တို့ဒီ Canva AI ဆိုတဲ့ဟာကိုတော့ပြန်ဒီမှာပေါ့နော် create a video clip ဆိုတဲ့ဟာလေးကိုနှိပ်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်လေးကထုတ်လို့ရပြီပေါ့သူက digital writer တယောက်ဖြစ်တဲ့အတွက်ကျွန်တော်တို့ဒီထဲမှာဒီ lighting တွေရွေးလို့ရမယ် lighting ဆိုတာကိုကဘယ်လို lighting မျိုးထားခြင်းတာလဲသိရမလားအဲ့တော့ help lighting လားဒီမှာ soft lighting လား dusk lighting လား golden hour လား cool night light လားဒီ lighting တွေကိုကြိုက်တယ်လို့ထားလို့ရတယ်ကျွန်တော်လည်းဒီမှာ cool night light ဆိုတဲ့ဟာလေးကိုတစ်ချက်ရွေးပေးလိုက်ပြီးရင်နောက်တစ်ခုဘာလဲဆိုတော့ frame မှာဆိုလို့ရှိရင်ဒီလိုပဲဒီဗီဒီယိုကိုဘယ်လိုမျိုးရိုက်ချင်တာလဲ wide shot နဲ့ရိုက်မှာလား medium shot နဲ့ရိုက်မှာလား close up shot နဲ့ရိုက်မှာလား over the shoulder shot နဲ့ရိုက်မှာလား point of view နဲ့ရိုက်မှာလားပြီးလို့ရှိရင်ဒီမှာ top down shot နဲ့ရိုက်မှာလားဒါတွေက video 3မှာမပါတဲ့ဟာတွေ video 3မှာဆိုရင်ဒါတွေကိုကိုရိုက်ချင်တဲ့ဒီ camera angle ကို prompt ရေးပေးရတယ်အဲ့တော့စလုံးမဲ့လူတွေအတွက်ကြတော့အခက်အခဲရှိနိုင်တယ် Canva AI ရဲ့အားသက်ချက်ကအဲ့လားဒီထဲမှာအကြိုက်ရွေးလို့ရတယ်ပေါ့နော်ရိုက်မလဲဆိုတော့ကျွန်တော်တို့ဒီကောင်လေးနဲ့ပေါ့နော် top down shot ဆိုတဲ့ဟာလေးနဲ့ရွေးပေးလိုက်ပြီးသွားလို့ရှိရင်ဒီမှာ style cinematic ရှိတယ်ဒီမှာ photo realistic ဆိုတာရှိတယ်အဲ့တော့ဘယ်ဟာနဲ့ထားကျင်တာလဲကိုကြိုက်တဲ့ဟာကိုယူဒီမှာ animation လား animate ဆို animation ဒီမှာ bandage film လား bandage film ဆိုရင် bandage film ကိုကြိုက်တဲ့ဟာကိုယူလို့ရတယ်ဗျာကွာတယ်ဆိုတာအဲ့လိုမျိုးကွာသွားတာအဲ့တော့ကျွန်တော်တို့ကဘယ်ဟာနဲ့သွားမလဲဆိုတော့ရှင်ကျွန်တော်တို့ဒီမှာတော့photo realistic နဲ့ကျွန်တော်သွားလိုက်မယ်ပေါ့နော်တချို့က 3D runner နဲ့သွားကျင်တာဒီမှာအကြိုက်ယူလို့ရတယ်ဘာ prompt မှရေးစရာမလိုဒါတွေအကုန်လုံးကအဲ့တော့ကျွန်တော်ကတော့ဒီ photo realistic ဆိုတာဟာလေးကိုယူလိုက်မယ် cinematic ကိုယူလိုက်ရတယ်ပြီး aspect ratio ပေါ့ဒီထဲမှာသူကတော့အခုချိန်ဒီ60 ratio 9ပဲပေးသေးတယ်နောက်ပိုင်းကျ9 ratio 60ကို supporting ပေးလာကျွန်တော် YouTube TikTok မှာတင်လို့ကျွန်တော်အဆင်ပြေပြီအဲ့တော့60 ratio 9ကိုရွေးပြီးရင် duration ကတော့8 second ပဲဒါပေမဲ့နောက်ပိုင်းမှာ8 second နဲ့ပိုပြီးပေးလာနိုင်သေးတယ်အဲ့တော့ Canva AI နဲ့ Video 3နဲ့ကွာသွားရဲဆိုတာအဲ့လိုမျိုး Video 3 supporting ပေးမယ် Video 3မှာဒီလိုအရာတွေကို prompt ထည့်ရေးပေးရမှာပြီးရင်ကျွန်တော်အခုချက်ချင်းထုတ်ပြပေးမယ် prompt လေးဘယ်လောက်ရေးရလဲဆိုတာအဲ့တော့ okay prompt ကိုကျွန်တော်တစ်ချက်ပြပေးမယ်။ကျွန်တော်ထုတ်ထားတဲ့ prompt လေးပေါ့နော်။ဒါကတော့ဒါကျွန်တော်ဒီ TikTok short တွေထုတ်ထားတာပေါ့။လို့ဒီမှာဘာမီရမ်းမန်းပေါ့နော်။ဘာမီရမ်းမန်းလို့ရေးတာကိုက main ကလေးဆိုဒီမှာ main ကလေးလို့ပြောင်း။ပြောလို့ရှိရင်ဒီမှာ running အိမ်မှာကိုကမျိုးဝစ်ချင်တာလဲမြန်မာ traditional လားဒါမှမဟုတ်လို့ရှိလို့ရှိရင်ဘယ်လိုပုံစံမျိုးဝစ်ချင်တာလဲပေါ့နော်။အဲ့မှာကိုကအကြိုက်ပြောင်းလို့ရတယ်ပေါ့နော်။အဲ့လိုပြောင်းပြီးသွားလို့ရှိလို့ရှိရင်ဒါပြီးလို့ရှိရင်သူ့ရဲ့ dialogue မှာဒီမှာမြန်မာစာရေးပေးလိုက်အောင်ပဲ။ဒါပေမဲ့အခုနောက်ပိုင်းမှာတခါလေကြာလို့ရှိရင်တချို့လူတွေကပေါ့နော် VPN မချိန်ဘဲဝင်တဲ့အချိန်ကျရင် Canva ကဒီ AI ဒီမြန်မာအတန်ကိုတခါလေကြာရင်ပြုတ်သွားတာမျိုးရှိတတ်တယ်အဲ့ကြလို့ရှိရင်တော့မထွက်လာတတ်ဘူးပေါ့နော်စာ error လေးဖြစ်သွားတတ်တယ်အဲ့တော့မိတ်ဆွေတို့အနေနဲ့အကောင်းဆုံးစူးစမ်းမယ့်အချိန်ကညဘက်ပေါ့နော်12နာရီကျော်လောက်ကြာလို့ရှိရင်တော့ထုတ်ကြည့်အဲ့အချိန်ကတော့ဒါအကောင်းဆုံးအချိန်တွေပဲအဲ့အချိန်မှာထုတ်လို့အဆင်ပြေရကျွန်တော်ထုတ်ထားတဲ့ဗီဒီယို6ပုတ်သလုံးကတော့ကျွန်တော်အဲ့အချိန်မှာထုတ်တာအကုန်လုံးအဆင်ပြေရဒါပေမဲ့အခုနောက်ပိုင်းထုတ်တဲ့အချိန်မှာတော့သူမြန်မာစာကိုငါတို့မထုတ်ပေးနိုင်သေးဘူးဆိုပြီးပြောနေတယ်အမှထုတ်တဲ့လူများတဲ့အချိန်ကြာလို့ရှိရင်လည်းသူကerror ဖြစ်သွားတတ်တာမျိုးကြီးလည်းဖြစ်တယ်အဲ့တော့ကိုကဘာလို့ရမလဲဆိုတော့ VPN ချိန်ပြီးထုတ်ကြည့်ပေါ့နော်တခါလေကြာလို့ရှိလို့ရှိရင်ဒီ US VPN ထားပြီးထုတ်ကြည့်တာဖြစ်ဖြစ်ဒါမှမဟုတ် VPN ဖြုတ်ပြီးထုတ်ကြည့်တာဖြစ်ဖြစ်အဲ့လိုမျိုးထုတ်ကြည့်ပဲဘာလို့ဆိုတော့သူက Canva ကတခါလေကြာလို့ရှိရင် AI နဲ့ဒီမြန်မာစကားပြော AI နဲ့ပြတ်ပူသွားတာမျိုးရှိတယ်ဒါမှမဟုတ်လို့ရှိလို့ရှိရင်ကျွန်တော်တို့ဒီမြန်မာလိုထုတ်နေတဲ့လူများတဲ့အချိန်ကြာလို့ရှိရင်လည်းသူက error ဖြစ်သွားတတ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ prompt လေးကိုကျွန်တော်ဒါ copy ယူလိုက်ပေါ့နော်ယူပြီးတော့ယူပြီးလို့ရှိလို့ရှိရင်ကျွန်တော်တို့ဒီထဲမှာထည့်ပေးလိုက်အောင်မယ်ဟို copy ယူပြီးတော့ကျွန်တော်တို့ဒီမှာမြားလေးကိုနှိပ်ပေးလိုက်အောင်မယ်နှိပ်ပြီးတဲ့အချိန်ကြာလို့ရှိလို့ရှိရင်သူကဒီမှာအနည်းဆုံး2မိနစ်စောင့်ခိုင်းတယ်ဒီစောင့်ပြီးတဲ့အချိန်ကြာရင်ကျွန်တော်တို့ဒီမှာဗီဒီယိုတစ်ပုတ်ရလာပြီဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်တို့ဒီထုတ်ထားတဲ့ဗီဒီယိုလေးကိုတစ်ချက်ကျွန်တော်ဒါဖွင့်ပြပေးမယ်ပေါ့နော်ကြည့်လိုက်ပါထိုင်းရောက်ရွှေမြန်မာတို့ရေမြန်မာငွေ2000ကျပ်နဲ့ငါဝတ်ထားတဲ့အမိုက်စားရှက်လေးရနေပြီနော်ငါစောက်ရမ်းမိုက်တယ်မလားချင်းထဲမှာဝင်နော်ဒါဆိုရင်ရပြီပေါ့နော်ဒါဆိုရင်ကိုထုတ်လိုက်တဲ့ဗီဒီယိုကို download ဆွဲဖို့ဆိုလို့ရှိရင်ဒီအပေါ်ကမြားခလုတ်ကလေးကိုနှိပ်ပေးလိုက်ဒါဆိုရင်ကျွန်တော်တို့ဗီဒီယိုကဒါ download ဆွဲပြီးသွားပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ထုတ်တဲ့ဗီဒီယိုရယူရဖြစ်ပါတယ်တင်ဆက်ပေးအကြောင်းအရာတွေကမိတ်ဆွေတို့အတွက်အကျိုးဖြစ်မယ်ဆိုရင်ကျွန်တော် channel လေးကို like and share လေးနဲ့ကူညီပေးတော့ပါအောင်ခင်ဗျ